ရုံးရင်တန်ကြားကြည့်ရှုနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အခုကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းကတော့မကြာသေးခင်ကမှစတင်ဖွင့်လှစ်ခဲ့တဲ့ Junction Square Shopping Center အကြောင်းပဲဖြစ်ပါတယ်။ရုံးရင်တန်ကြားကြည့်ရှုနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။အခုကျွန်တော်ရောက်ရှိနေတဲ့နေရာကတော့ရန်ကုန်မြို့ကမာရိုးမြို့နယ်ပြည်လန်းနယ်ကျွန်းတော်လမ်းနောက်မှာရှိတဲ့ Junction Square Shopping Center ပဲဖြစ်ပါတယ်ခင်ဗျာ။ဒီ Junction Square Shopping Center ကို2012ခုနှစ်မတ်လ16ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ကျောင်းမြန်တဲ့ကျရှိနေတဲ့ပြည်သူများအားလုံးပဲကျွန်တော်နဲ့အတူဒီ Junction Square တဲ့ကိုဝင်ရောက်လည်လာကြည့်ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာ Let's go စုံလင်လာတဲ့ဆိုင်ကန်းကြီးရဲ့မျိုးစားစုံလင်စွာရောင်းချမှုကို Junction Square မှာတွေ့မြင်ရမှာဖြစ်ပါတယ်လူငယ်တို့ကြိုက်တဲ့ fashion line စာပေဗဟုသုတလေးလာလူသူများအတွက်စာအုပ်ဆိုင်ชาปาหล่าเดงะไตซายวันเบบี้อัพพุตออนอะโชคแคนอะเกิร์ลดอนเลทเดอะแบ็คซีทกัตอัพบีเฟิร์สอัมไลค์ดอนชาช็อปปิ้งเซ็นเตอร์ดิมาตื่นเมียเกเดกีตาร์ปิซีซายဒီဝက်ထွေရင်အနားယူစားတောက်နိုင်မဲ့စားတောက်ဆိုင်များနိုင်ငံတကာအစ်စ်မီ 3D ရာတာကိုအများနဲ့မတူအောင်တင်ဆက်ပေးနေတဲ့ 3D ရုပ်ရှင်ရောကမ်ဘောဇာဗန် CB ဗန်တွေကပြုတ်လုပေးထားတဲ့ ATM ကတ်တွေနဲ့ငွေစားလဲလဲထုတ်ယူနိုင်တဲ့ ATM စက်များခလေးလူကြီးမီွေအပန်းဖြေနိုင်တဲ့ဂိမ်းစင်တာအစားရှိတဲ့စုံလင်များပြားလာတဲ့ဆိုင်ကန်းများကို Junction Square မှာတွေ့မြင်ရမှာဖြစ်ပါတယ်ခင်ဗျာကစ္စတမာများစိတ်ဝင်စားနိုင်တဲ့ Grand Opening Lucky Draw အစီအစဉ်များနဲ့ပတ်သက်ပြီး Junction Square မှာတာဝန်ရှိသူတို့ကအခုလိုရှင်းပြခဲ့ပါတယ်ခင်ဗျာ။ Okay, ဒီကျမတို့ Junction Square မှာလာရောက်ဝယ်ယူအားပေးတဲ့ Junction ရဲ့ Main Hallway Ticket Customer တွေကိုကျေးဇူးတင်ပါတယ်နော်။ကျမတို့က Match လာ18ရက်နေ့ကနေပြီးတော့ May 30ရက်နေ့အထိ Grand Opening Lucky Draw Promotion အစီအစဉ်လေးဆင်းနေထားပါတယ်။အဲ့ဒီစီစဉ်ပေါ့နော်ဒီကျမတို့ငွေကျပ်ဒီ Junction ထဲမှာရှိရဲ site နေမှာတရက်ကိုဒီတရက်အတွင်း 9,000 နဲ့အထက်ပေါ့နော်ဘောက်ချတစ်စောင်း 9,000 နဲ့အထက်ဘောက်ချများပေါင်းစည်းရတော့လကောင်းဒါမှမဟုတ်ဘောက်ချတစ်စောင်းနဲ့ 9,000 ပြည့်ရတော့လကောင်းပေါ့နော်ကျမတို့က lucky draw ကစားမဲ့ကူပွန်တစ်စောင်းဒီဘက်ကနေတော့လဲလဲပေးသွားမှာပါစုတွေအနေနဲ့ကတော့ပြမစုအနေနဲ့ကတော့ဒီ Toyota Crown Magister PH ပေါ့နော်ဒုတိယစုအနေနဲ့ကတော့55သိန်းနဲ့ GI Certified Diamond တတိယစုအနေနဲ့ကတော့35သိန်းတန် Diamond Necklace ပေါ့သောစားစုအနေနဲ့ကတော့25သိန်းနဲ့ diamond locket နဲ့ prisma စုကတော့ဒီ 3D home theater ပေါ့နော်အဲ့ဒါတွေပြင်အခြားတမိုးကြီးစုမဲ့5စုကိုလည်း customer ဖောက်ပြီးသွားမှာပါ customer ဖောက်မဲ့ရက်ကတော့ကျမတို့ condition ရွေးချယ်မဲ့ရက်ကတော့ဇွန်လ2ရက်နေ့သတ်မှတ်ထားပါတယ်အဲ့ဒီနေ့မှာ condition ကိုရွေးချယ်ပေးပြီးတော့ဇွန်လ9ရက်နေ့မှာလက်ရောက်စုပေးဒီလက်ရောက်စုကိုပေးအပ်သွားမှာပေါ့နော်ဒီ center ကြီးမှာပဲစေတာတိုင်းပြဆက်နေမှာပေါ့ပါလူစင်နာအားလုံးရနိုင်တာ Junction Center ပါမျိုးစားစုံလင်လာတဲ့ဆိုင်ကန်းတွေရဲ့ customer များပေါ်ပေးနေတဲ့ဝန်ဆောင်မှုများနဲ့ပတ်သက်ပြီး Guys Corner Fashion Line မှာတာဝန်ရှိသူတို့ကအခုလိုပဲရှင်းပြသွားပါတယ်ခင်ဗျာ။အခုမြင်ရပါနော်။ဒီ Junction Square မှာဖွင့်ထားတဲ့ဒီအခုတို့ရဲ့ Guys Corner Fashion Line နဲ့ပေါ့နော်။ဒီ customer တွေကိုဘယ်လိုမျိုးဝန်ဆောင်မှုတွေပေးနေရလဲဆိုတာသိချင်ပါတယ်ခင်ဗျာ။ customer တွေ customer တွေကတော့ဒါလေးပစ္စည်းတိုင်းဆိုတော့ပစ္စည်းတိုင်းဆိုမယ် mainly ဒီပစ္စည်းတွေတော့ mainly တော့လည်းသင်ပြရတာ mainly တော့ခဏတည်းပေါ့လည်းရှိတယ်အဲ့တော့ဒီလို customer ရဲ့ sample တွေပါလို့ကျွန်တော် sample site မရှိအောင်ပါခြား site နဲ့လို့ဆင်ပြအောင်လုပ်ပေးရတယ်ဒါတော့ဇင်းလုံးတွေကိုလည်းဇင်းလုံးတွေကိုလည်းလောကကို customer တွေစိတ်ထဲမြည်စီနေတယ်ဇင်းလုံးတွေလည်းဆင်ပြတာတယ်ဒီကောင်ဖွင့်လာမှကြာသေးတယ်တမ်းမှာတယ်တမ်းမှာတယ်ရှုပ်ပေးတာလေကွာခုလိုပြတာပြည့်တဲ့ဇင်းလုံးများကြီးကိုကျေးဇူးတင်ပါတယ်
မျိုးစားစုံလင်စွာရောင်းချနိုင်မှုကြောင့် customer များ၏ကျေနပ်မှုစကားစံများကိုလည်းအခုလိုပဲကြားသိရမှာဖြစ်ပါတယ်ခင်ဗျာ။ Junction Square မှာအမအနေနဲ့ဈေးဝယ်ရတာပေါ့အဆင်ပြေလားမသိဘူး။ဟုတ်အများဆင်ပြေပါဘူး။ဆိုရင်ကျွန်တော်တင်ဆက်ပေးခဲ့တဲ့ Junction Square နဲ့ပတ်သက်တဲ့အကြောင်းလေးကိုပြည်သက်တွေအားလုံးကလည်းကျေနပ်အားရနှစ်သက်လိမ့်မယ်လို့ပြောလင်ပါတယ်ခင်ဗျာ။အားလည်းရည်ဒီမှာမိသားစုနဲ့တူတူဈေးဝယ်ရင်အပန်းဖြစ်နိုင်မှုအတွက်ကျွန်တော်တို့ရဲ့စီစဉ်လေးရတဲ့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။